မြန်မာပြည်မှာဖက်ဒရယ်အေဒီမိုကရေစီအုပ်ခေတ်နဲ့တရားမျှတမှုအထွတ်တစ်ပွဲဝင်ကြကုန်သောပြည်သူပြည်သားပေါင်းတို့ခင်ဗျာကျွန်တော်မြွတ်ထိုက်တယ်သိမှာကျွန်တော်အခု2023နှစ်ကုန်ကနေပြီးပေါ့နော်စစ်ခွေးတွေအနာလူထတာလည်းတနစ်ပြေကန်ပြီးတောတော့ကျွန်တော်တို့ရဲ့အောင်မြင်မှုအပြီးပွင့်လေ ကျွန်တော်တို့ဆိုရတဲ့နေရာမှာပြည်သူတွေရဲ့အောင်မြင်မှုအသီးပွင့်တွေကနေ့စဉ်နေ့စဉ်နေ့စဉ်တိုးနေတယ်ဒါပြည်နိုင်ငံတကာ level မှာလည်းကျွန်တော်တို့ဒီပြည်သူတွေကိုထောက်ခံမှုကတကယ်ကိုတိုးပြီးတော့ရနေပါတယ်ဆိုတော့2020နှစ်ဟာကျွန်တော်တို့အတွက်ပိုပြီးတော့ဝမ်းသာစရာသတင်းကောင်းနေเนาะလှုပ်ဆောင်နိုင်မှုတွေအများကြီးဖြစ်လာမြဲနေ့လို့ကျွန်တော်တို့မျှော်မှန်းလို့ရပါတယ် အကျိုးသဖြင့်ကျွန်တော်တို့အခုအမေရိကန်သမရခုတိုင်းလက်မှတ်ထိုးလိုက်တဲ့အမျိုးသားကာကွယ်ရေးပေါ့နော်အမျိုးသားကာကွယ်ရေးဥပဒေခြမ်းပေါ့တို့လွှတ်တော်ကနေတင်တဲ့ဟာဒါဆိုရင်မြန်မာပြည်အတွက်အများကြီးမျှော်လင့်ချက်ရှိပါတယ်နော်ဆိုတော့ NDA လို့ခေါ်ပါတယ်နော်ဆိုရဲကကြာဒီဥပဒေကတကယ်ကိုအတော့ဝင်ပြီးတော့နော်လှုပ်ဆောင်လာပြီဆိုရင် ကျွန်တော်တို့ဒီဒီမိုကရေစီဗတ်တော်သားတွေနော်ဖက်ဒရယ်ဗတ်တော်သားတွေအထအများကြီးထောက် பு ဖြစ်မယ်ဒါအပြင်စစ်ရေးရပို့ပြီးတော့နော်စစ်ခွေးတွေဥပမာဖီအားပေးလာနိုင်မှုတွေအများကြီးဖြစ်လာမှာဖြစ်ပါတယ်ဆိုတော့အဓိကအချက်နော်ကျွန်တော်တို့ငွေချေးပိုက်ဆိုင်ရာတွေနောက်ရကြတော့လက်နဲ့ပိုက်ဆိုင်ရာတွေဒါတွေအများကြီးကျွန်တော်တို့မျော်လေးလုံးရလာမယ်အဲ့ဒါသိကြတယ် ดาดิตะเรงก้าวมาอะย่างก็ตะเรงก้าวมาดิดาเนี่ยปะตัดพี่တော့ပါဝင်လှုပ်ဆောင်ແ ଗ တဲ့เนาะອພແພຊີດີລູປົກກູດີອ່າລົງเนาะເຈົ້າເຮົາດາຊີ້ຈູ້ແດ່ວັນຍောက်ແດ່เนาะดาเนี่ยปะตัดพี่တော့ເຈົ້າເຮົາບີຕູດີເດອັດຂົນອ້າພິດສີပါແດ່เนาะສະນໍດີດີອະຍູ້ດ້ວກາກ່ວຍຍີບໍเนาะດີຫ້າສໍລຸຊິແດ່ດາຕູປະຊົນກະອະຍາຈີຕົງຖ້າຖົງຖ້າແດ່ສໍແນຍາມແຫມໂຕກະອະເມຣິກັນສູ້ຍາກະດະກະບາລົງສາຍຍາບໍเนาะອ້າລ ตุต้องมาဖြစ်တယ်တောတောအစကမြန်မာပြည်အထွက်ကိုမပါသေးတဲ့အကြောင်းအရာတွေမှာเนาะအမန်မန့်ပေါ့เนาะပြင်ဆင်ပြီးတော့ရအောင်ထည့်သွင်းလိုက်နိုင်တယ်เนาะဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပြည်သူတွေကိုတရိန်ကောင်းလေးအဖြစ်ဝင်များခြင်းပါတယ်เนาะကျွန်တော်တို့ဒီနေ့စဉ်သူသဖြင့်เนาะကျွန်တော်ချီချူအမကမြေပြင်မှာတိုက်ပွဲဝင်နေကြတယ်ဒေသဆိုင်ရာကကွေးတပ်ဖွဲ့တွေเนาะ BDF ဒီမျိုးပြောက်ကြတွေတိုင်းရင်တလနဲ့ဂိုင်းအဖွဲ့တွေ စီဒီရလှူရှားမှုတွေအားလုံးပြီးသူတွေအားလုံးပူပေါင်းဆောင်ရွက်မှုကြောင့်ဒါလည်းဒီလိုမျိုးကျွန်တော်တို့အသီးပွင့်နေခံစားလာရတာပါဆိုတော့ပြီးသူတာအဓိကပါကျွန်တော်အခုပြီးသူကိုတင်ပြနေရနေရမယ်ကျွန်တော်ထပ်ပြီးတော့တင်ပြခြင်းနေကျွန်တော်ဒီ force hope လို့ခေါ်တဲ့မျောလင်းချက်အမားတွေဘယ်တော့မှကျွန်တော်မတင်ပြဘူးမပြောဘူးနော်နောက်တကယ်ဖြစ်လာနိုင်တဲ့အရာတွေဖြစ်နိုင်ချေရှိတဲ့အရာတွေ ဒါမျိုးအတိတ်မှာဖြစ်ခဲ့တဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့တင်ကန်းစားယူလို့ရတဲ့အကြောင်းအရာတွေဒါတွေကိုပဲကျွန်တော်တို့တင်ပြရလိမ့်ရှိတယ်ကျွန်တော်ရဲ့ຫນွေဥတော်လည်းတနစ်သားမပြည့်ခင်မှာဒီလိုမျိုးထောက်ပံ့ကူညီဖို့ဖြစ်လာတယ်အထူးသဖြင့်အမေရိကန်လိုနိုင်ငံကြီးကဖြစ်လာတယ်ဆိုတာကျွန်တော်တို့လက္ခဏာောက်ခတ်ရမှာပါနော်လက္ခဏာောက်ခတ်ရမှာပါဆိုတော့အမေရိကန်ဖြစ်သွားပြီးရင် now uk အင်္ဂလန်ပေါ့ဗျာနော် now e ပေါ့ဗျာဒါရေကနောက်ကလိုက်လေရှိပါပဲဘာလို့လဲဆိုတော့ဒီအနောက်အုပ်စုကဘာမှအမေရိကန်ကခေါင်းဆောင်လေဆိုတော့အမေရိကန်ထောက်ကန်တယ်ဆိုကျွန်내အဖွဲ့တွေကအလလုံနေနေလိုက်ပြီးတော့ထောက်ကန်လေးရှိတယ်ဒါကြောင့်မလို့ပြီးသူတွေ2020ဒီကျွန်တော်တို့မင်္ဂလာသတင်းနေနဲ့ကြားမယ်နှစ်ဖြစ်ကျွန်တော်တို့ညှော်လင့်လို့ရတယ်အဲ့တော့လက်ရှိမြေပြင်မှာတိုက်ပွဲဝင်နေတယ်နော်တော်လည်းသူရဲကောင်းတွေအားလုံး စီဒီယမ်လှူရှာမှုပါဝင်နေတဲ့ဤသူတွေအားလုံးဝန်ထမ်းတွေအားလုံးเนาะမြန်မာပြည်သူပြည်သားတွေအားလုံးကျွန်တော်တို့ရမျောလင်းချက်တကယ်ကိုရောင်ကြီးကြီးမီရှုတစောင်းတိုင်ကြီးဟာကျွန်တော်တို့2020မှာတကယ်ကိုပုံမှုပြီးတော့ပွင့်လန်းလာမယ်เนาะကျွန်တော်တို့ခံမလို့ရတာကလက်နဲ့ဒီထက်ပိုပြီးတော့ကောင်းလာနိုင်တယ်เนาะနောက်မြေပြင်အဖွဲ့တွေပိုပြီးတော့ကျွန်တော်တို့ဒီဘတ်ဂျက်ပေါ့ဗျာเนาะငွေကြေးအဖြစ် ຍາລານາຍຢາດີອຍາជីຊີລໍ້ໂລໃສနိုင်ငံດາກາໃຫ້ຖອກໄປຫມູບໍ່ຢາກເຂມେປີຕູດີກະອັດັດສັດປີ້ຖາລະປີດວິນປີບາກະປີຕູດີກະອັດັດສັດປີ້ຖາລະດາເບມເຈຫນໍ່ເຮົາຕົກແກ່ສິດພວຍອີຕະຄູດັກພຸສໍລະກາຫນໍ່ເຈຫນໍ່ດີປີດວິນປີບາປີຕູດີອັດັດສັດຢຸງນ້ອງເນມະລົ່ງລောက်ບໍ່ບຸດາກະລັດໄວອະນີຖາບາສິດດັກເຈສໍປະສັນຕະອ້າກົມມາລະສໍຫນ အတူတူပြင်တော့ဗျာငွေချေးပေါ့အဲ့ဒါကလူအပ်ပါလေအခုတို့ဘယ်လိုခေါင်းစင်အောက်ကပဲထောက်ပံ့ထောက်ပံ့နော်တို့အစိုးရဒီအနေနဲ့ကလုံလောက်ရမယ့်ခေါင်းစင်တွေတို့တက်လိုက်မြင်အဲ့ဒီခေါင်းစင်တွေအောက်ကနေပြီးတော့ကိုယ်အစိုးရတွေကိုယ်ရဲ့ဥဆောင်အဖွဲ့အစည်းတွေကနော်ကျွန်တော်တို့ကိုယ်နီးကိုယ်ဟန်เนี่ยကိုယ်ရဲ့တော်လိုင်းရေးကြီးကိုနော်ကူညီထောက်ပံ့မှာဖြစ်ပါလေနော်ဒီနေရာမှာကျွန်တော်တို့ ဘကြစည်စည်မှုဘွေကြီးစည်စည်မှုအနေနဲ့လေကျွန်တော်တို့လင်းပြန်လွယ်ခုမှန်ကန်မှုလိုတယ်တကယ်လိုအပ်နေတဲ့အခွင့်အရေးရှိကိုရောက်သွားဖို့လိုတယ်။နော်နောက်တစ်ခုကကျွန်တော်တို့အခုပြီးသူတွေထောက်ပံ့နေတာရှိတယ်နောက်ပိုင်းငင္းတကာကအကူအညီတွေပို့ပြီးတော့ရလာတာသေးကြပြီဆိုရင်ပြီးသူတွေထောက်ပံ့မှုကကျွန်တော်အနေနဲ့ဆိုရင်တော့ဒေသဆိုင်အကကူရေးတစ်ဖက်ညှို့ပြပြောက်ကြားရှိကိုဓာတ်ရိုက်ပို့သွားသင့်တယ်လို့ကျွန်တော်မြင်တယ် ဘာကြောင့်လဲဆိုတော့ဒီနိုင်ငံတကာအကူအညီ၆ဘတ်နဲ့ဘတ်ဂျက်ကြီးရဲ့ခေါင်းစဉ်တွေကတခါလေကြကြလို့ရှိရင်လောကကံရခတ်တယ်လောကကံရခတ်တယ်ဦးစားအဖွဲ့အစည်းတွေပါနေပါနေတလို့လုတ်လို့ရတယ်တောတော်တခါလေကြကြလို့ရှိရင်လောကကံရခတ်တဲ့အခါပဲတို့တော့ကတို့ခေါင်းစဉ်အောက်ကတုံးလို့ရတဲ့နေရာကြီးတုံးတဲ့အချိန်ပြီသူရဲ့ထောက်ပတ်မှုပြုံဩပြီးတော့မြို့ပြပျောက်ကြားဒီသားဆိုင်ကာကွယ်ရေးတပ်ဖွဲ့ကြီး တော့တိုင်းတဲ့လနဲ့ခိုင်တပွဲ၄ဒီရေရှိကိုရောက်ဖို့လိုတယ်လို့ကျွန်တော်အနေနဲ့ကြိုပြီးတော့အစင်းခန်းစားတင်ပြီးတော့တင်ပြခြင်းပါတယ်เนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီဒေသဆိုင်အကွက်လေးတပွဲတွေမှာဆိုရင်လူအင်ကနည်းနည်းနဲ့ဖွဲ့စည်းထားတဲ့အဖွဲ့လေးတွေရှိတယ်မျိုးပြပြပြကြားဆိုတာလဲအင်အားကနည်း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 နဲ့စုဖွဲ့ထားတဲ့ဟာလေးတွေဖြစ်တယ်ဆိုတော့ဒီလိုအဖွဲ့လေးတွေကိုဂူကြီးချော့ပတ်မှုရောက်ဖို့ဆိုတာကပြည်သူကစောင့်ရှောက်มาရမှာ နောက်တစ်ခုဘီတွဲเนี่ยบีတွဲมาရှိနေတဲ့အဖွဲတွေเนาะအဲ့ဒါတွေเนี่ยဒီနေဆက်ဒီသားมาရှိနေတဲ့အဖွဲတွေအဲ့ဒါတွေเนี่ยဟန်ကျညင်ကြီးเนาะဟန်ကျညင်ကြီးဆိုတာညံပါလနဲ့အင်အားကောငွေအင်အားကောလောက်ရှားနိုင်မှုကောအဲ့ဒီ၃မျိုးလောက်ပါပါတယ်ဟန်ကျညင်ကြီးလောက်နိုင်မသာလည်းရေးဒီမင်းအောင် लाई ကိုပြင်ပေါ်ကနေပြီးတော့အမြန်ဆုံးမောင်းချနိုင်မှာဖြစ်ပါတယ် ဒါကြမ်းလို့ဒီလိုဟန်ကျညီဖို့နေရမယ်။ပြီးတွဲမှာရှိတဲ့ပြီးတွဲဆိုတဲ့နေရမယ်ကျွန်တော်တို့ခုနကဒီဒေသဆိုင်ရာကကွေးက်ပွဲတွေမျိုးပြပြောက်ကြားတယ်။အဲ့ဒီအဖွဲတွေစီကိုအ мян စိုးအထောက်ပတ်နေရောက်ဖို့လိုတယ်။ဆိုတော့အဲ့ဒီမှာတို့ငွေချေးနေတောင်းတင်ဖို့လို့တို့လက်နက်တွေတောင်းတင်မှုလိုတယ်။ဆိုတော့ပြီးသူတွေကျွန်တော်တို့ဓာတ်ရထောက်ပတ်မှုတွေဒီနောက်ပိုင်းကိုအဲ့ဒီကိုပြုံပြီးသွားတင်နေလို့ကျွန်တော်မြင်နေ။ဆိုတော့ဒီဘက်ကကျွန်တော်တို့နိုင်ငံတကာထောက်ပတ်မှုဆိုတာက ကောင်းစင်နဲ့ပြောရင်ကျွန်တော်ယုံကြည်ပါတယ်ဒီ energy အစိုးရစီကိုအရင်ပြောလိုက်မယ်ဆိုတော့ energy ဆိုရကအ í နိုင်ငံတကာထောက်ပံ့မှုတွေကိုသူတို့ကစီမံခန့်ခွဲမှုရမယ်အဲ့လိုရတဲ့နေရမယ်တို့တို့အနေနဲ့လည်းတို့တို့တင့်တော်တဲ့ကောင်းစင်အောင်မှသုံးလို့ရတဲ့ဟာတွေကိုတို့တို့လုပ်မှာပါဒီဒေါ်လာအကြီးမှကျွန်တော်တို့အကုန်လုံးကတော့หนี้ပေါင်းစုံနဲ့လုပ်နေကြတာဖြစ်တယ်เนาะကျွန်တော်တို့အချင်းချင်းချင်းအတန်မျိုးဆုံးထွန့်ထွန့်မယ် ပြောစရာရှိတာပြောရင်ပြောကြမယ်ဒါမဲ့ဒီดอลลาร์เยี้ยကြီးမှာကျွန်တော်တို့အဲ့လိုမျိုး dive ဖြစ်တဲ့ဟာပြီးအရင်ကောင်းတယ်เนาะကို့အပီပီကိုစီတာဝင်းယူခေါင်းဆောင်ပြီးတော့လုပ်နေတာဖြစ်တယ်အရင်ကောင်းတယ်လက်ရှိเนาะလက်ရှိဟုတ်ကဲ့ပါဗျာเนาะအခုជួយပြပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကိုလေးကြီးကျွန်တော်တွေ့ပါတယ်เนาะလက်ရှိเนาะကျွန်တော်တင်ပြခြင်းတယ် ဒီမြဘာပီရဲ့뇌우떨라이예지마ကျွန်တော်တို့อ่ะအုပ်စုอ่ะနှစ်စုပဲရှိတယ်နှစ်စုပဲရှိတယ်အဲ့ဒါကဓမ္မဘတ်တော်သားနဲ့အတ္တမဘတ်တော်သားနှစ်စုပဲရှိတယ်เนาะဆိုတော့ဓမ္မဘတ်တော်သားທີ່အလုံးသည်ကျွန်တော်တို့တွေတစုတစ်စည်းည်းပဲကျွန်တော်တို့တွဲခွဲခြင်းမရှိဘူးပျော်ခွဲခြင်းလည်းဘယ်တော့မှဖြစ်မှာမဟုတ်ဘူးကျွန်တော်တို့တွေမှာအတိတရားတွေရှိတယ်တရားမြတ်တမှုကိုမျက်နှာလို့နေဆိုတော့အကုန်လုံးက ဘုံရန်သူအာဓမဘတ်တော်သားမင်းအောင်လိုင်နဲ့သူ့ရဲ့နောက်လိုက်စစ်ခွေးတွေကိုကျွန်တော်တို့ချိန်မုံးနေခြင်းတာလ يه ဖြစ်တယ်ဆိုတော့ကျွန်တော်ကကအမေရိကန်အစိုးရကအခုတီပြုတ်မယ်လို့ကျွန်တော်ယုံကြည်ပါတယ်နော်လက်မှတ်ထိုးလိုက်ပြီဆိုတော့အားရနဲ့ပသက်ပြီးတော့တို့တို့အဓိကသုံးမဲ့ခေါင်းစဉ်နေပေါ့နော်အများကြီးရှိတယ်မြမပီနဲ့ပသက်ရင်တို့တို့အဓိကသုံးပါကဘာတွေလဲဆိုတော့နော် ညမပြီးလက်ရှိပေါ့စီပွားရေးပိတ်ဆုံးမှုเนี่ยပတ်သက်တဲ့အကြောင်းอย่างဆောဆက် क्वेरी ကလည်းညာညာလက်တွေတုံးတယ်ကလိန်ကြစ်တွေလုတ်တယ်လုတ်ပြီးတော့တို့ရနမေခေါင်းဆောင်ဘောင်းဆောင်ခံကုမ္ပဏီဘောင်းဆောင်ဖွင့်เนาะအမျိုးမျိုးเนี่ยတို့ပတ်စပ်နေကိုဖှဲ့ဖို့調査တယ်ဆောအခုကျွန်တော်တို့အမေရိကန်ဆိုရာ तू ကဘာထက်လုတ်ခြင်းလဲဆိုတော့ဒါမျိုးတွေမကြံခဲ့အောင်လို့ပုံပုံထี้ยောက်တယ် စည်းဝေးပိတ်ဆို့မှုအရေးယူမှုတွေလုပ်လို့ရအောင်လို့တို့တို့လုပ်လိုက်မယ်ဆိုတော့အဲ့အဟာအပြင်ကိုနောက်ထပ်ဘယ်လိုမျိုးစည်းဝေးပိတ်ဆို့မှုသို့မဟုတ်ဘယ်လိုမျိုးပိတ်ဆို့အရေးယူမှုတွေလုပ်လို့ရမလဲဆိုတာเนาะဩ live လုပ်တဲ့အက date လေးထည့်ပြောပြပါအကိုကြီးဟုတ်ကဲ့ဗျဒီနေ့ကတော့အဲဒီဇင်ဘာလ26ရက်2023ပါဗျကျွန်တော်နောက်ကိုတတိထားပြီးပြောပါမယ်ဗျာเนาะဟုတ်ကဲ့ပါ สรุปอะไรเนี่ยปะปั๊ดพี่รอตูรู้ติจินเลยสรุปเจนเรารู้อเมริกันติดแจนี่ตะรู้อเมริกันเนี่ยเลือกสรรค์มุสร่ากะเนาะอเมริกันทุกคนไม่รู้เปียกบ่ากะเลือกสรรค์มุสร่ากะโหตะยิชินยิเดอะปายเปียเนาะโหซะเบจีมวยดิยิดตะโลเปตะยิชินยิดตะตะยิชินยิเดสร่าเนียเมตูก็เลยลุถุลุนี่เนเนาะลุถุลุนี่เนตูตวรติกอะบ็อกซ์สร่าตวรโปรเซสดิโปรซีเจอร์ดิชีดิ အရာဒီကူအယူဆုံးတို့ကကြော်လို့မရနော်အကောင့်တေဘလတီအဲကသေတို့ကကြော်လို့မရဆိုတော့အဲ့ဒီဟာတွေကိုအကုန်လုံးပြီးမြောက်အောင်သွားနေပြီအခုဆိုရင်ကျွန်တော်တို့ခုံပြန်ပြေးလို့ပြီးတော့သွားတယ်လို့တော့ကျွန်တော်တို့ပြောလို့ရတယ်နော်သွားတဲ့အခါမယ်သွားတဲ့အခါကျတော့အခုဘလိုလဲဆိုတော့တို့ကဒီစီမွားရေးပိတ်ဆို့မှုကြီးစစ်စစ်မှုရပ်တောက်လောက်ကြနေနော်ရေပောက်မြစ်တွေကိုတို့ဖျက်တဲ့ဟာတွေလုပ်တယ်ရှင်းရှင်းလေးပဲဗျတိုက်ပြီးအုတ်ချဖို့ဖြစ်ဖြစ်စစ်တိုက်တာဖြစ်ဖြစ် ကောစမ်းရှိလို့ရှိမှရဘူးဒါတို့တို့သိတယ်ဒါအမှန်တရားပဲဆိုတော့ဓာရီကိုတို့တို့ဖြတ်ဖို့조사တယ်ဒါနဲ့ပတ်သက်ပြီးတော့ပိုမိုထ ිය ောက်ပြည့်ထန်တဲ့အရေးယူပိတ်ဆို့မှုတွေအဲ့ဒီနေရာမှာကျွန်တော်တို့အဲဆီလန်တဲ့တင်ဖို့ရောင်းချမှုပိတ်ပင်တာတွေပို့ပြီးတော့ကြက်လာမယ်နောက်ဝေကျေးစည်းစင်းမှုတွေနောက်ဗန်လုံးငယ်ဆိုင်ရတယ်ဓာရီကိုတို့တို့ပို့ပြီးတော့နော်ကြက်တဲစွာနဲ့ထ ිය ောက်တဲ့အရေးယူမှုတွေလောက်လာမယ် နော်အားရနောက်တစ်ခုကဘာကိုတို့တို့လို့ပို့ဂျူစာလဲဆိုတော့မြန်မာပြည်မှာနော်ဒီမိုကရေစီရရှိရေးကျိုးပန်းနေတယ်နော်လှောက်ရှားမှုတွေနော်အဲ့မှပါဝင်တဲ့သူတွေနော်ပါဝင်တဲ့သူတွေဆိုတဲ့အကောင်မှာအဖွဲ့အစည်းတွေကိုပါပါတယ်နော်အဖွဲ့အစည်းတွေပါတယ်အားရဒီကိုထောက်ပံ့ပို့လို့ဓာတ်တွေကိုတို့သုံးမယ်ဆိုပြီးတော့တို့ပြောထားတယ်ဆိုတော့မြန်မာပြည်ဒီမိုကရေစီရေးကိုလှောက်ရှားနေတာကြီးကဘုသူတွေလဲ စစ်စစ်လေးပဲပြီးသူလေးလေနော်ပြီးသူလေး CDm လောက်ရှားမှုတွေနောက်တခါကြတော့ဒေသဆိုင်ရာကကွေးတဲ့ဖွယ်မျိုးပြပြောက်ကြတွေနော်တိုင်းသားလည်းနဲ့ໄကွယ်ဖွယ်တွေအန်ယူအကုန်လုံးပါတယ်ဒါတွေကိုဘယ်လိုထောက်ပတ်မလဲဆိုတာကိုတို့စူးစမ်းဖို့ဂျူးလောက်တယ်နားကကြတော့တို့ရဲ့ဒီအခုပါသွားတယ်နော်ဒီရမှာဆိုရင်ဘီလ်မှာဆိုရင် तू ကဘာပြောတာလဲဆိုတော့ မြန်မာပြည်မှာဒီမိုကရေစီပြန်လဲဖော်ဆောင်ရေးဒီမိုကရေစီပြန်လဲဖော်ဆောင်ရေးဆိုတဲ့နေရမေသော်တို့ကတော့အာဘဲလွန်ပြောတာအဲ့ဒီဒီမိုကရေစီရဖို့ဘယ်လိုလုပ်မလဲကျွန်တော်စစ်တိုက်ရမယ်ဒါတော့တို့ထည့်ပြောမှာတော့မဟုတ်ဘူးတော်တော့တို့ကတို့တို့ရဲ့အမေရိကန်အစိုးရနဲ့အမေရိကန်ပြည်သူနဲ့အမေရိကန်လွှတ်တော်နဲ့တို့လှုပ်ဆောင်လို့ရတဲ့လှုပ်ဆောင်မှုတွေနဲ့ တို့ကလုတ်ပြီးတော့ကျွန်တော်တို့ဒီဘက်ကဒီမိုကရေစီရေးဂျိုးပန်းနေတဲ့အဖွဲ့တွေကိုတို့ကကူညီဖို့ဂျိုးစားလိုက်တယ်ဆိုတော့အမေရိကန်ဒီဘတ်ဂျက်ကြီးမှာနော်ဘီလီယံပေါင်း890ပြောပါလေဆိုတော့ဒဂဗာလုံးအတွက်သုံးတာပေါ့နော်ဆိုတော့မြန်မာပြည်အတွက်လည်းတစုံတရာ1ဘီလီယံဆိုရင်တောင်မှသန်းပေါင်းအမေရိကန်ဒေါ်လာသန်းပေါင်းတထောင်ရှိတယ်တွက်ကြည့်ပြကျွန်တော်တို့အများကြီးလှုပ်လာနိုင်စရာရှိတယ်နော် ဆိုတော့ဒါကိုကျွန်တော်တို့ဒီ2021เนาะနှစ်ကုန်ပိုင်း2021ကိုကြိုတဲ क, ့အနေနဲ့ကျွန်တော်တို့တို့ဝမ်းသာဆရာတည်ငောင်းပါပီသူတွေဒါကအားတက်ရပါပါဝမ်းမြောက်ရပါပါဖေးကြတဲ့2021ဒီကျွန်တော်တို့တို့ကောင်းခြင်းတွေပျော်ရွှင်ခြင်းတွေကံကောင်းခြင်းတွေယူလာမယ့်နှစ်တစ်ဖြစ်ကိုဖြစ်မှာဖေးကြတယ်เนาะအားလုံးကျွန်တော်တင်ပြကြတယ် နောက်ကြကြတော့သူတို့ကဘာကိုပါကူညီဖို့調査မလဲဆိုတော့ကျွန်တော်တို့အရက်သားအစိုးရနော်အရက်သားအစိုးရထူထောင်ဖို့အရာတည်းရဲ့ကိုယ်စလဲတွေပေါ့နော်အဲ့ဒီအရက်သားအစိုးရထူထောင်မှုဖြစ်တည်မှုဓာရီကိုကူညီဖို့調査လိုက်ဓာပီလဲရမ်းကောင်းတယ်ဆိုလိုတာကဓာပီသူတို့အနေနဲ့တရားဝင်လောက်တာဗျဆိုတော့တို့နိုင်ငံမှာတော့ဒီလိုမျိုးပြောဗျဟိုပါလီမန်ကခွင့်ပြုပြီးတော့လုပ်မှရတာဘို့ సో เราကျွန်တော်တို့မြန်မာပြည်ရဲ့လူမှုတော်လိုက်ရေးကြီးကကြော်ပြီးတိထရမဟုတ်ဘူးလीဆိုတော့အခုဖြစ်လာတဲ့အနေထားမှာပြင်စင်ချက်ဥပဒေကြမ်းကိုပြင်စင်ချက်ထည့်ပြီ प प းတော့ရပ်အောင်ထည့်ပေးလိုက်တယ်ထည့်ပေးလိုက်တဲ့ခေါင်းဆောင်ကြီးမကောင်းနေနဲ့တူပါရယ်ဂျေဇုတင်နေเนาะကျွန်တော်တို့အမေရိကန်လက်ရှိဘိုင်ဒန်ဆိုးရွားကိုလည်းဂျေဇုတင်နေဒီဥပဒေကြမ်းပေါ်ပေါက်လာရေးအတွက်ဝိုင်းဝန်းပြီးတော့ကူညီတဲ့အဖွဲ့အစည်းအသီးသီးပုဂ္ဂိုလ်အသီးသီးဂျေဇုတင်နေ เนาะဓာりကိုကျွန်တော်တင်ပြကြလာဆောရအဓိကကဗျာသူတို့ကလူခွေရချိုးဖတ်မှုဖြစ်နေတဲ့အရာတွေကိုเนาะဒီမှာကျွန်တော်တို့ကျွန်တော်မှတ်တမ်းတင်မင်းတရားဆွေးဖို့တွေလုပ်မယ်ဓာりနဲ့ပတ်သက်ပြီးတော့เนาะအရာနဲ့ပတ်သက်ပြီးတော့တာဝန်ယူမှုတာဝန်ခံမှုရှိအောင်လုပ်နေတဲ့ဒီအရေးကိစ္စတွေဓာりကိုလည်းသူတို့ကဂူညီလိတ်မယ်เนาะအရေးအကြီးဆုံးကเนาะနောက်တစ်ခုပေါ့เนาะအကုန်လုံးကအရေးကျတယ်အဲ့ဒီကဘာလဲဆိုတော့ မြန်မာပြည်ကเนาะအခုတို့ကခေတ်ဆက်ဆက်ပါပဲတို့ရဲ့ပပကြီးတွေပေါ့နော်တို့ရဲ့ပထွေးတွေပေါ့ရုရှားနဲ့ China เนาะတရုတ်နဲ့ရုရှားပေါ့အဲ sorry L D တရုတ်နဲ့ရုရှားဒီဟာကနေပြီးတော့เนาะစစ်ခွေးငပုเนาะစစ်အုပ်စုတွေเนาะအဲ့စစ်ခွေးတွေတောတော့ပြီးတော့ခြေသလုံးဖတ်ပြီးတော့စစ်ဖက်ကူတွားပြီးတော့ရှာနေရတဲ့ဧက္ကရာကြီးဟာများလာနေပတ်သက်ပြီးတော့တို့တို့ကပြောင်းလဲဆန်းစစ်မှာနော် မပါပြော်မြတ်ပေါ့နော်မပါပြော်မြတ်ပါနော်ဆိုတော့အဲ့ဒါတွေကိုစမ်းစစ်မယ်ဆိုတော့ရုရှားကရုရှားကအဓိကအရုံပြာစီးပူပောင်းမှုပေါ့နည်းနည်းလှမ်းနေမြန်မာ business ကျွန်တော်တို့ကတရုတ်ပြည်တည်းအဓိကကတ်တယ်တို့တရုတ်ဆိုတာကကျွန်တော်တို့ကအင်ဂျင်ဖြစ်တဲ့အတွက်တရုတ်နဲ့ဆက်ဆံတဲ့နေညမှာတော့ကျွန်တော်တို့ကသတိထားပြီးတော့ဆက်ဆံမှာပဲဆိုတော့တရုတ်ဆိုတာကတော့ဘယ်ဘသူတက်လာတက်လာ တို့တော့ဆက်ဆံဖို့조사မှာပဲဆိုတော့တရုတ်နယ်ကကျွန်တော်တို့လက်ရှိအနေအထားမှာကျွန်တော်တို့ဒီဘက်က Democracy Federal Badaw Thar တွေကကလည်းကနောက်ွယ်ကနေပြီးတော့ဆက်သွယ်ဖို့조사ဖို့လိုအပ်တယ်เนาะဆိုတော့တရုတ်အနေအထားကလည်းတရုတ်အနေအထားကလည်းကျွန်တော်တို့ဒီဘက်အမေဂျောင်ဆန်းစုကြည်ပေါ်မှာလည်းတရုတ်ထောက်ခံမှုတွေပြခဲ့တယ်ရင်းနှီးပြပပေါင်းဆောင်မှုတွေရှိခဲ့တယ်เนาะဆိုတော့ အဓိကဗျာကျွန်တော်တို့အားတက်เสียရကလက်တွေ့ပါလေ၊គ ੁੰਜੀ မှုឫစလိုက်။ဒါသည်ကျွန်တော်တို့အတွက်အရှိစေရပဲ။နော်။အဲ့ဒါကိုကျွန်တော်တင်ပြချက်လေ။နောက်တစ်ခုကကျွန်တော်ကဒီမှာလာပြီးတော့ဟိုအကြံပေးထားတာကြီးရှိပါတယ်။နော်။ကိုအောင်သူရတို့ဗါတော့ဂျေဆုတင်တဲ့ကျွန်တော်ကခုလိုလာပြီးတော့နော်ဟိုပြည်သူ့ကိုတင်ပြတဲ့အကြောင်းအရာလေးတွေလာပြီးတော့အကြံပြုတာကြီးဂျိုးဆူပါတယ်။ ကျွန်တော်ငကိုရေကလဲတင်ပြမြင်အကြောင်းညာရေခင်ဗျာပါပါတယ်เนาะကျွန်တော်တို့ဒါကြောင့်မလို့ကျွန်တော်ပြန်လည်ပြီလို့တင်ပြခြင်းပါတယ်အဲအခုတလောပေါ့เนาะ live ပေါ်မှာကျွန်တော်စာတစ်ခုတွေ့တယ်မတရားသူကြီးချုပ်ထွတ်ထွတ်ဦးရဲ့လက်မှတ်နဲ့ねดูပါတယ်เนาะเนาะဆိုတော့အထိုင်းကိုလေဂျେဆုတင်တယ်တင်တာပေါ့ဗျာเนาะကုညီတဲ့လူတွေအကုန်လုံးဂျେဆုတင်ပါတယ်ဆိုတော့ ดีสารีบ่เปียเนาะลาลุษิยลาลุษิยလက်มั่นแน่ดูเนาะ ICC อ่ะโปดสารีลาลุษิยလက်มั่นแน่ดูเมี้ยเอาไหลงาหญ่นจ้าหลูเด้เนาะอะห่ากูจรเราด้้วยซะรอดาตีมันกันแน่ศาลาเนาะดามุลุษิยวาระเพียะแน่ศาลาจรเราถ้าเราจรอนีเนี่ย verify ลงผู้จรมาจัดหน่อยกูไม่ติบกูตกตกตรอบลาบท้วยเปียนี่แหละสรอกกูจรเราเปลี่ยนอ่ะ နော် ICC ရကောလဲစာစုလက်မခံနဲ့ဆိုပြီးတော့ထထူးဦးကလက်မထိုးပြီးတော့အချက်ချင်းလှမ်းပြီးတော့ပြောနေတယ်ဆိုတဲ့ကိစ္စအဲ့တော့ဒီလိုရှိတယ်ဗျနော်ကျွန်တော်တို့နိုင်ငံတစ်နိုင်ငံမှာအရင်တော့အရောပဲဗျာကျွန်တော်တို့ old school ပေါ့အရင်တော့ဆိုလို့ရှိရင်တောက်တိုင်သုံးလို့ရှိရင် old school ရေးနော်တရားစီရေးဥပဒေပြုတ်ရေး နော်အဲ့ဒါရှိတယ်မအားလာက ICCICICG ကတရားရုံးကဆက်ဆာလာရင်လက်မခံဘူးလှုပ်ဝံ့ကြကြပောက်ကြရတယ်ဟုတ်ကဲ့ဗျာကျွန်တော်တွေးလိုက်တယ်ဗျာနော်တွေးလိုက်တယ်ဆိုတော့ကျွန်တော်စလို့ကျနာကအဲ့ဒီဒေါက်တာကြီးတုံးရက်ရှိတယ်နော်ဒေါက်တာကြီးတုံးရက်ရှိတယ်အဲ့ဒါဒီအပြာအလံမိခုံမှုကင်းရတယ်မိခုံမှုကင်းရတယ်အပြာအလံ check and balance လိုခေါ်တယ်လိကအပြာအလံထိမ့်တဲ့ရစောင့်ကြည့်ရ နော်မားနေလို့ရှိရင်မားနေလို့ရှိရင်ကန့်ကွက်ရတယ်ထောက်ပြရတယ်ဓတ္တိအရေးကြီးတယ်ကျွန်တော်တို့ဒီမိုကရေစီစနစ်ကိုသွားမယ်ဆိုရင်အခုကျွန်တော်တို့ new school ပါဗျာအဲ့မှာဆိုရင်ဘာဘာပါလာလဲဆိုတော့ CSO တွေပါပါတယ်တောက်တ ाई ၄ရဲ့လိုကျွန်တော်တို့တင်စားပြောတယ်နော်လွတ်လပ်တဲ့အဖွဲ့အစည်းတွေပေါ့နော် CSO တွေ civil non-server society organization တွေပေါ့နော်အဲ့ရအဲ့ဘက်အဖွဲ့အစည်းတွေဆိုတော့ကျွန်တော်တို့ဒီမိုကရေစီနော် federal ဖြစ်ဖြစ် သွားတဲ့ဒီမိုကရေစီပြည်အောင်စုတွေဒီမိုကရေစီဆနစ်တွေလူ့ခွေ့တွေတကယ်ကိုထွန်းကားဖို့ထွန်းကားနေတဲ့အားတွေဆက်လက်ပြီးတော့ငွားငွားဆွတ်ဆွတ်ပွင့်လန်းဖို့ရေရှည်တည်ဖို့ဆိုရင်ね CSO တွေပါအားကောင်းရမယ်တဲ့အဲ့တော့ကျွန်တော်တို့အခုနောက်ပိုင်းဆိုထောက်တိုင်ကြီး၄ခုအဖြစ်ပြောတယ်အဲ့ဒီ CSO တွေအဲဒီအမှီကိုကင်းတဲ့မီဒီယာလည်းပါတယ်เนาะတัวကတစိ့ကြပိုင်းမဆောတော့ကျွန်တော်တို့အရက်ဖက်အဖွဲ့စည်းတွေ နော်အဲ့အဖွဲ့အစည်းတွေဆိုတဲ့နေရာမှာဘောင်းစုံမဟုတ်ပြအကုန်လုံးပါနော်အဲ့အရာတွေကဘသူတွေကိုကိုစားပြုတဲ့လဲဆိုတော့ပြည်သူကိုကိုစားပြုတယ်ပြည်သူတွေရဲ့အသံကိုဒီအရက်ဖတ်အဖွဲ့အစည်းတွေကပြန်ပြီးတော့အမ်ပလီဖိုင်လုပ်တာပြန်ပြီးတော့လောက်စပီကာနဲ့အော်တူလို့ပဲပြန်ပြောပြတာဒါတွေပါအားကောင်းမှုလူရေတဲ့နော်ဆိုတော့ကျွန်တော်တို့တောက်တိုင်ကြီး၄ခုတကယ်လို့ကျွန်တော်တို့မြန်မာပြည်မှာဖက်ဒရယ်ဒီမိုကရေစီရပြီဆိုရင်အဲ့တောက်တိုင်ကြီး၄ခုတစ်အရေးကြီးကြီး ကျွန်တော်စီရဆိုတွေကိုအားကောင်းအောင်လို့ကျွန်တော်တို့ကအားပေးရမယ်။ဆိုတော့ကျွန်တော်ခုနကစကားကိုပြန်ကောင်းအောင်ဆိုးရေ။နော်။အခုမင်းအောက် लाइन ကလှက်ပြီးတော့တရားယုံချုတ်ကိုညွန့်ရှားတယ်။အဲ့တော့မြန်မာပြည်ရဲ့မတရားဆင်ရေးပြီ။နေကုန်ရဲကခိုးမှာမစင်တွင်းတဲ့ကိုရောက်နေရဲ့ကြီးကြီး။နော် delivery ထပ်ပြလိုက်တာ။ကျွန်တော်ဒါကိုပဲတင်ပြချက်လာပါ။နောက်တစ်ခါဒီလိုရှိတယ်ဗျ။နော်ကျွန်တော်တင်ပြချက်နေ။ ကျွန်တော်တိုင်းပြည်မှာတကယ်ကို federative democracy စနစ်ကိုလိုလားတယ်ဆိုရင်အစိုးရကိုစောင့်ကြည့်ပြီးတော့ထိန်းသိမ်းရမှာဒီဘက်က parliament ပါတယ်အရပအဖွဲ့အစည်းတွေပါတယ်เนาะဆိုတော့ check and balance ဖြစ်ရမယ်အဲ့ဒါပါတယ်ဆိုတော့ကျွန်တော်တိုင်းပြည်ကြီးဒိုတက်ဖို့စိုးရမယ်เนาะအောက်ထက်အစိုးရနဲ့ဥပဒေပြုနေတဲ့ parliament နဲ့เนาะအဖွဲ့အစည်းကလူတွေညပြီးတော့တူနေရင်တော့မှ ပြည်သူနဲ့တိုင်းပြည်ရဲ့ကောင်းကျိုးပဲကြည်ပြီးတော့ကိုအစိုးရပြန်ပြီးတော့ထောက်ပြပြည်နာတွေလောက်အောင်ဒါတိတ်အရေးကြီးတယ်ကျွန်တော်တို့အဲ့ရင်ချင်မှုတိရက်ကိုကျွန်တော်တို့အများထဲအခုတည်းကပြောထောက်သွားမှုလူပါတယ်ကျွန်တော်တင်ပြခြင်းလေကျွန်တော်လက်ရှိအင်္ဂလန်ကိုရောက်နေတယ်အခုလက်ရှိအင်္ဂလန်မှာအုပ်စိုးနေတဲ့အစိုးရပြီး Conservative เนาะ အဲ့ဒီကွန်ဆာဗေးတစ်ထဲမှာပဲเนาะသူတို့တိုင်းပြည်ရေးရကုန်ညင်းကြခုန်ချတဲ့နေရမယ်ပါတီတွင်းမှာเนาะပါတီတူတူပဲအိုက်ကောင်းကောင်းရောက်ကအပြက်လည်ညင်းတာအပြက်လည်ညင်းတာလောအားလို့ရှင့်ဟိုဘက်ကလေဘာနဲ့လည်းပေါိုင်းလည်းပေါိုင်းတယ်လေဘာကတင်ပြပုံဒီတိုင်းပြည်အတွက်ဘိုလ်ကောင်းနေလို့ထင်ရင်လေဘာနဲ့လည်းပေါိုင်းပြီးတော့သွားပြီးတော့ရက်တည်အဲ့ဒါဒီသွေးကြွေးတာမဟုတ်ဘူး ဒါမြေရဲ့ကောင်းကျိုးပြည်သူရဲ့ကောင်းကျိုးကိုဥဋ္ထိပ်ထားခြင်းလို့ခေါ်တယ်။ဥပမာဆိုရင်เนาะကျွန်တော်တို့ဒီအင်္ဂလန်ကเนาะကျွန်တော်တို့ဗြိတိန်းမဟုတ်ပြီ။ United Kingdom မဟုတ်။ဥရောပเนาะ Union မဟုတ်เนาะ European Union ကတွေထွက်တယ်။เนาะဥရောပကနေထွက်တယ်။ထွက်တဲ့အချိန်မှာထွက်တဲ့နေနေမထွက်တဲ့နေနေเนาะအဲ့ဒါနေပသက်ပြီးတော့တို့ငင်းကြခုံကြ สรเอาไอ้ตรงกะวงจีจกဖြစ်တယ်คอนเซอเวทีฟကวงจีจုတ်ကဒေးဗစ်ကမ်ဘရွန်သူကနေခြင်းတယ်ကျွန်တော်ညီမလို့ပြောမှာစိုးရောဗျာအလွယ်တကူဆိုရင်ခွဲဤတွဲဤပေါ့ဆိုတော့ဒေးဗစ်ကမ်ဘရွန်ကတွဲဤအဲ့ဒီအချိန်မှာဘောရစ်ဂျွန်ဆင်လက်ရှိဝန်ကြီးချုပ်ကခွဲဤအဲ့လိုပြောလောက်တဲ့အချိန်မင်းပြီသူရဲ့စာနာခံယူပွဲလှုပ်လိုက်တယ်လှုပ်လိုက်တော့ခွဲဤရနိုင်လွား အဲ့တော့အဲ့ဒီဝင်းကြီးချုပ်ဒေးဗစ်ကမ်မရွန်တာဝင်ယူမှုတာဝင်ခံမှုအပြည့်နဲ့ဝင်းကြီးချုပ်ရာဘူးကနှုတ်ထွက်ပြီးတယ်နောက်တက်ကိုတင်ပေးလိုက်ဆိုးဆိုးချင်တာကကျွန်တော်တို့ပါတီတူနေပါစေတိုင်းပြည်နဲ့ပြည်သူတွေရဲ့အကျိုးစီးပွားကိုဦးထိပ်ထားခြင်းဒီပထမဆိုတဲ့ခံယူချက်နဲ့လှုပ်ဆောင်မှုသည်မြန်မာပြည်ရဲ့ Federal Democracy တံပိုင်းချောင်းကျွန်တော်တို့တိောက်သွားမယ်အနေထားဖြစ်ပါ ดาดีကျွန်တော်အလင်းတင်လို့တင်ပြချင်ပါနောက်တစ်ခုကျွန်တော်တို့အခုပါလီမန်ထဲမှာเนาะဒေးဗစ်ကမ်မရွန်ဖြစ်ဖြစ်ဘောရစ်ဂျွန်ဆင်ဖြစ်ဖြစ်ထရေးဇာမင်းဖြစ်ဖြစ်ပါတီတူရာတွေရောပါတီမတူရာတွေရောပါလီမန်ထဲမှာငင်းကြခုံကြတယ်ဆွေးနွေးကြတယ်ဘယ်လောက်တိအောင်ဆွေးနေကြလဲဆိုတော့သဘောမတူလို့ရှိရင်ခုံကိုလက်သီးနဲ့ထုတယ်เนาะသဘောတူလို့ရှိရင်သူတို့ကဘယ်လိုអော်လဲယေးဆိုပြီးអော်ကြတယ် ပြောကြတော့တော့တစ်ခါကြကြလို့ရှင့် very heated debate เนาะပြောကြဆိုကြတာပြောတာမှာတကယ်ကိုရံဖြစ်နေသလားအောင်းမေရလောက်အောင်ပြောကြဆိုကြတယ်တို့တော့だဘီ professional life ပြီးသူအကျိုးတန်းပြီးအကျိုးကိုလောက်တာအဲ့လားပြီးသွားပြီလားအဲ့တော့ညနေစောင်းလို့ပြီးသွားပြီဆိုရင်တို့တို့တွေပြန်ပြီဆိုရင်အဲ့ဒီပါလီမန်နားမှာကျွန်တော်အမတ်မမအောင်ဆိုလို့ရှင့် pub တစ်ခုရှိတယ်နာမည်က Red Lion and Tudor ညနေပိုင်းမှာအဲ့မှာဝင်ပြီးတော့ဘီယာတောက်ကြတယ်။ယီမမမနဲ့ပြောကြတယ်။နေကင်းမှပြောခဲ့တဲ့အကြောင်းအရာတွေကပါလီမန်ထဲမှာထားခဲ့ပြီ။ဒီလိုဝါဒမတူလို့ခံယူချက်မတူလို့ရန်သူဖြစ်စရာအကြောင်းမရှိဘူး။ရန်သူမဟုတ်ဘူး။သူလဲတမ်းပြီးခေါင်းချိုးအတွက်ပြောတယ်။ကိုယ်လဲတမ်းပြီးခေါင်းချိုးအတွက်ပြောတယ်။နောက်ဆုံးတစ်နေ့ကျတော့ပြည်သူကအဆုံးဖြတ်ပေးမယ်။ဆိုလိုချင်တာကကျွန်တော်တို့မြန်မာပြည်မှာနောက်တစ်ချိန် federal democracy သွေးနေတဲ့ကိစ္စဖြစ်ဖြစ်ယခုလက်ရှိကျွန်တော်တို့သွေးနေတဲ့뇌ဥတော်လိုက်လမ်းကြောင်းဖြစ်ဖြစ်ကျွန်တော်တို့ပြောချဆိုချ सुनि ကြတဲ့နေရာမယ်အပြန်လံပြောချင်ပြောကြမယ်တောတော့ဓာတီအကုန်လုံးဒီကျွန်တော်တို့ဒိုင်းပီနဲ့လူမျိုးပီသူတွေကောင်းမှုအတော့တာဖြစ်တယ်ဒါပါလိမ့်ဖြစ်သင့်တယ်ဆိုတော့ကိုယ်တို့တပြကြချိန်ပါလေဒါကြောင့်မလို့ကိုတို့တော့ကျွန်တော်တွေ့ပါလေနော်ဟိုကော်ဖီတောက်တဲ့ကိစ္စလားကျွန်တော်ထက်ပြောလို့မရှိဘူး ကော်ဖီတောက်တာကဘာမှမဖြစ်ဘူးကျွန်တော်ဒီလိုပဲပြောမယ်ကော်ဖီတောက်လို့ရတယ်တောက်တာတောက်လို့ရတယ်ဒါတော့မယ်ဒါပေမဲ့အဲ့ဒါကြီးအစ်စတန့်ကိုတော့ကျွန်တော်လည်းမသိလိုက်တော့ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့ comment ဘာမှမပေးလို့ဘူးဆိုလိုချင်တာကကျွန်တော်တို့တွေဒီ professionally တိုင်းပီနဲ့လူမျိုးနဲ့ពីသူတွေကောင်းစားဖို့အတွက်ကိုယ်တို့အ धिक ကြွားကြမှာဖြစ်တယ်ဒါအခုတင်ပြချင်ပါတယ်နော်နောက်တစ်ခုကအခုကျွန်တော်တို့တိုင်းပီမှာတိုင်းတာပေါင်းစုံလူမျိုးပေါင်းစုံပုံမို့ပြီးတော့ချက်ကျစ်ပြည့်ပြည့်နဲ့ပါဝင်လာဖို့ နော်ပါဝင်နေတယ်ဆိုတော့လဲညုံပါတယ်ဒီနေတိတိတိက်ပို့ပြီးတော့ပါဝင်လာဖို့လိုပါတယ်နော်ဆိုတော့အခုဆိုရင်ကျွန်တော်တို့ကျွန်တော်တို့ AA ကိုလဲဖိတ်ခေါ်ထားတယ်ဝါကိုလဲဖိတ်ခေါ်ထားတယ်ဆိုတော့တို့တွေလဲအမြန်ဆုံးပါဝင်လာလိတ်မယ်လို့ကျွန်တော်မျှော်လင့်တယ်နော်မော်ဒန်တောင်းတဲ့တက်ဖွဲတရောပေါ့ပြားသို့တော့အဲ့လိုမျိုးပေါ့အထင်ကြီးအဖွဲ့ကြီးကြီးတွေကနော်အထင်ကြီးအဖွဲ့ကြီးတွေက တို့တွေကแท้ๆဝင်ဝင်မပေါ်ๆတဲ့တင်မပါသေးပြီမြက်ခိုင်တိုင်းသားတွေလည်းဒီတော်လိုက်အကြီးမှာပါတယ်မွန်တိုင်းသားတွေလည်းဒီတော်လိုက်အကြီးထဲမှာပါတယ်တိုင်းသားဘောင်းစုံပါတယ်ဆိုတာကိုတော့ကျွန်တော်အနေနဲ့တင်ပြခြင်းတယ်နောက်တစ်ခုเนาะဟိုတလို့ကကျွန်တော်တို့ဒီကရင်နီနယ်မှာကျွန်တော်တို့ပြည်သူတွေရရဆက်ဆတ်เนาะမီရှော့တက်ပြခံရတယ်เนาะကျွန်တော်ကျွန်တော်တို့စကိုင်းပတ်ချင်းပတ် ဒီအတိုင်းပါအဲ့လိုမျိုးမီးရှို့ပြီးတော့ဒါက crimes against humanity ပါလူသားမျိုးနွယ်စုပေါ်မှာကျူးလွန်တဲ့ပြမှုကြီးပါနိုင်ငံတကာပြမှုကြီးတွေပါနောက်တစ်ခုဒါတွေက war crime လို့ခေါ်ပါတယ်စစ်ရာဇဝတ်မှုပါဒါတွေသည်နိုင်ငံတကာကအရေးယူလို့ရအခုပြ ICC ICJ cases ပါနော်နိုင်ငံတကာကဒါပြီး pressure ဖ no, e ြစ ah um ်တယ်ဒါကိုကျွန်တော်လက်ခတ်တယ်เนาะဒီဘောမှာကျွန်တော်တို့อ่ะအရင်ကြီးကိုတော့ကျွန်တော်တို့ဟိုညော့ကိုပြီးတော့စောက်ပြီးတော့ဒီဘက်ကိုမလုပ်ပဲနဲ့နေတာမဟုတ်ဘူးတစုံတရာတော့ဖီအားဖြစ်တယ်ပုံပေါ်ကျွန်တော်တို့ဒီကိုကကိုကေတ ਿਆਂ မှာဖြစ်တဲ့အတော့ကျွန်တော်တို့ဘီသူတွေကလက်တွေ့ကေတင်နေကြခြင်းစစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဘီသူတွေကျွန်တော်တို့သဘေမောက်ဆရာရှိတာဆက်မောက်ပါမင်းအွန်လိုင်းတော့ကိုပြီးတွင်ကနေဆက်ပြီးတော့လေပင်းညက်ပါ နော့ခြေ라우နဲ့စံကံပါနော်ကျွန်တော ग ग ်တို့လုံတိုင်တာဒီတကယ်ကိုလုတ်ကြမယ်နော်အဲ့ဒါကိုကျွန်တော်တပြပြကြည့်တယ်ကျွန်တော်တို့ဒီနိုင်ငံတကာရဲ့ဖိအားနဲ့ကူညီမှုတစ်ခုတည်းကိုညှောကိုနေတဲ့လူမျိုးတွေမဟုတ်ဘူးကိုကခုကိုကူညီလို့နိုင်ငံတကာကလာပြီးတော့ကူညီရတယ်လက်ရှိကနားအမေရိကန်ထွက်လာတဲ့နော် NDA ဒါပြီးကျွန်တော်တို့ပြည်သူတွေကကိုကခုကိုကူညီချားလို့ဒါအမေရိကန်ကလုတ်လာတာ ကျွန်တော်တို့ပြည်သူတွေမလွတ်ရောက်ဘူးဆိုရင်အဓုသတိမြို့ပြရဲ့လမ်းမတွေပေါ်မှာပြောက်ကြားတပိတ်တွေမရှိတော့ရင်မြို့ပြတွေပေါ်မှာမြို့ပြပြောက်ကြားတွေလှ ục ရှားမှုတွေမရှိတော့ရင်ဒီဘအသီးသီးမှကျွန်တော်တို့လက်ကန်တော်လှန်ရေးတိုက်စစ်တွေတိုက်ပွဲတွေမရှိတော့ရင်တို့ရော်တွေဘာလုပ်မလဲကျွန်တော်တို့နေရှိနေလို့သာပဲဒါလေးကိုကျွန်တော်တင်ပြခြင်း ਨੇ ဆိုတော့ကုနာကဂီနီဒေတာမှာလူသားမျိုးနဲ့ဇုပော်ကူ ကျူးလွန်နေရာဇဝတ်မှုကြီး crimes against humanity ကိုကျူးလွန်တော့ကျွန်တော်တို့မြောက်ပိုင်းမဟာမိတ်၃ဘွဲ့ပေါ့နော်အဲ့ဒီမှာဆိုရင်ကျွန်တော်အေအေတွေးလိုက်ခဲ့နောက်တော့ကကြာတော့ဟူပလောင်တွေးလိုက်တယ်တအံ့ပေါ့နော်နောက်ကကြာတော့ကျွန်တော်ကိုးကန့်တွေးလိုက်တယ်စာထုတ်တယ်အပြင်းထန်ရှုံးချပြီးတော့ရိပ်ပေးဘူးကျိုးစိုးရယ်ပြနော်ဒါမျိုးတွေတကယ်ကိုတကယ်ကိုကျွန်တော်တို့လက်သေးစိတ်တော့လက်ထိတ်နာပါဗျာနော်ကို့အချင်းချင်းနေသေးတာမှဖြစ်ဖြစ် ကျွန်တော်တို့မခံနိုင်ဘူးเนาะအဲ့တော့ကိုယ်ကျွန်တော်တို့တွေ့ရတယ်နတကကျတော့ကျွန်တော်တို့လေးကစ်ကိုဖြစ်စဉ်ကိုကြည့်ကြည့်ကျွန်တော်ကြည့်ရင်တိုင်းသောခေါင်းဆောင်တွေကပြက်ပြက်တသာပြောဆိုလောက်ကိုင်းတယ်เนาะသူတို့အသက်နဲ့လဲပြီးတော့ဒီဖက်ဒရယ်ဒီမိုကရေစီရဲ့အတွက်ကိုကိုခေါလုံလာတဲ့လူတွေကိုဘယ်လူမျိုးဘယ်ဘာသာမဆိုတကယ်ကိုဂျိုးဆိုကာကွယ်မှုဘေးတကိစ္စလေတကယ်ပါဗျာတမိုင်းပေါ်ခွန်ပါ นั่นก็คือเนาะดีกองนี่เนาะดีสึกควยนี่ตะแกก็ท้วยเป็ดนี่บิอะห่าอ่ํามั้ยตรอก็บาเพลเลยสรเอาควยยุ๊ยมาเปียจําเป็ดย้ายขันอ่ะตะโลเอ้อเนี่ยมีอ่ะไลท์บิแล้วไกด์นี่ล่ะผิดดิเนาะนอกจากจังเราเราปู่ธุรเลยตวยบูมาบ่เปียมีสากองสีคั้นผิดล่ะเดผะย้องนายโนมีกว่าโด သူတို့ကလုံအောင်ကိုဖျောင်းနိုင်ဆိုလို့ရှင့်လေညင်းညက်ဒီမှာခေါင်းကလေးဆိုရင်တောက်တယ်။မ ਿਆਂ နိုင်တို့လုပ်နေတဲ့ပုံစံလေဒီနည်းပဲဗျ။မိစားကုံစီခမ်းဖြစ်လာတဲ့အခါမှာသူတို့ကရသလောက်ကိုဗျာမြင်မြင်ထွေးစမြောက်ကိုလိုက်ရန်ပြီးတော့ရက်ဆက်မှုနဲ့လိုက်လုံနေတာဖြစ်တယ်။ဘတော့သူတို့ရဲ့ဏီကုန်းအချိန်ကြီးရောက်ပြီမကြခင်မှာဒီကောင်းနေအားလုံးကိုဘီသူကအဖြစ်ပေးခြင်းကိုဘင်းရပါဖြစ်တယ်။တကယ်လဲယူမေးဝိုင်းဖြစ်နေပြီနော် ဆိုတော့ကတကယ်ပါเนาะဆိုတော့ဒီကိုအောင်သူရကလာပြီးတော့ပြောပြထားဖို့ရရဆိုရင်စစ်ခွေးပေါ်မှာမဟုတ်ရင်ဆိုရဲကောင်ဒီကောင် name ကျွန်တော်ပဲတဲ့ကိုထဲ့မပြောခြင်းဒီကောင်နာမှာအခုကြီပတ်ကိုပြေးတော့မယ်ဆိုတော့တရင်နေထွက်နေရတဲ့เนาะဆိုတော့ကျွန်တော်ရန်ကုန်ပြเนาะအုတ်ချိုကြီးရန်ရဲကူကြည့်မြဲဆိုရင်ကျွန်တော်တို့အခြေခံအုတ်ချိုကြီးရန်ရဲကူတို့တော့မဒီဆောင်နိုင်အဲ့ဒါမှန်ပဲရက်ချေအုတ်ချိုကြီးမှုရှိတဲ့ဒေသတွေအများကြီးရှိတယ် မြန်မာတပီလုံးပါလေเนาะဒီတကယ်ကူရက်ကြီးအုတ်ချွရန်ရဲကူမတီးဆောက်နိုင်တဲ့ဒေသတွေအများကြီးဖြစ်တယ်အများကြီးရှိတယ်ဆိုတော့အုတ်ချွရန်ရဲမှာရက်ကြီးကအခြေခံအကျဆုံးအာရာကူမတီးဆောက်နိုင်မှာတော့ဒီကောင်လေးဘလို့မှအာနာကူကန့်ထားလို့မရဘူးဘယ်တော့မှလေအုတ်ထုလို့ရမှာမဟုတ်ဘူးဆိုတော့ကျွန်တော်တို့ပြည်သူတွေက ニーズニーズニーズเจ้าတို့ละแนเอียดิแลโตลาดิงวยจีเอียดิแลโตลาดิลูเอียดิแลโตณีดิမြန်မာပြည်ရက်ตမိုင်းတက်กูဗောทုစစ်တဲ့နေယာမေမြန်မာပြည်ရက်ຫນွေອູ້ຕໍ່ໄລຮေးပုံຊັນດີແ ભ နိုင်ငံເດມາຕຸມາບໍ່ຮູ້ဘາຈောက်ລະສໍຈະເຈລໍຫຼີກະກົກຕ້າຍປີຢິນຍີຕະບາວນະ လက်ရှိဖြစ်နေတဲ့သမိုင်းကြောင်းနဲ့အနေအထားတွေเนี่ยအကောင်းဆုံးဖြစ်အောင်လုပ်ကြရတဲ့နေရမေเนาะအကုန်လုံးကဒီလိုပုံစံနဲ့လုပ်နေတို့တော့တေးကြတာတစ်ခုကကျွန်တော်ရဲရဲရင့်ရင်ကြီးတေးတေးကြတာတီတီကြတာပြပြဒတာတာကြီးကျွန်တော်ပြောလို့ရတာတစ်ခုရှိတယ်ကျွန်တော်တို့ဘီတွဲမှာလက်နဲ့မကင်ထားသေးတော့လေသင်္နသံဘီဒါ စပညာသင်ထားပြီးသားကျွန်တော်ရဲ့ပီသူဘတ်တော်သားဓမ္မဘတ်တော်သားတွေညီမပြီးအနောက်မှာအစင်သင့်ရှိနေတယ်အရဒီအမန်ညာအဲ့ဒီပုံစံတွေဒီလက်ရှိကျွန်တော်မျိုးပြပျောက်ကြနေဒီသဆိုင်ကကွေတက်ဖွဲတွေ PDF တွေတိုင်းတာလက်နဲ့ကရင်ဖွဲတွေရှိမှာတို့တော့လုံချားနေရမဟုတ်ဘူးအယက်သားအသွင်းနေရှိနေတယ်အဲ့ဒီအင်အားစုကြီးကို အကြီးကြီးကိုရှိတယ်ဆောကာကျွန်တော်တွေလက်နက်တွေတတ်စင်ပြီးလက်နက်တွေတတ်စင်ပြီးလက်နက်တွေတတ်စင်ပြီးဆိုရင်ဒီလူဒီပုံပ꼴တွေရှိဘာလက်နက်ကိုကျွန်တော်တို့ကတတ်စင်ပြီးมาဖြစ်တယ်တတ်စင်ပြီးဘို့လဲလို့တယ်အဲ့လိုနေအဖြစ်နေရခါကတနက်ပြောင်းနေကခုနကစစ်ခွေးတွေကိုကျွန်တော်ကပြစ်ဖို့အသင့်တက်မှာဆောပီဒူတွေဘက်ကကျွန်တော်တို့ပြင်ဆင်သင်တာတွေပြင်ဆင်ထားပါ ဖေးကြပါဦးမြို့ပြတိုက်ပွဲတွေကြည်ပြလာမှာဖြစ်တယ်ကျွန်တော်တို့စစ်ပွဲတွေကျွန်တော်အစိုးသက်ဖို့ကမြို့ပြတွေမှာဖြစ်လာမှာဖြစ်တယ်ပြည်တွင်းမှာရှိတဲ့ကျွန်တော်တို့မြေပြတ်အင်အားစုတွေကမင်းရောက်လိုင်းကိုနောက်ကနေပြီးတော့ညက်တိုက်ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့မင်းရောက်လိုင်းကလည်းတကယ်ကိုအယူကြီးပန်းလောက်စ်တင်တာတွေလောက်မှာဖြစ်တယ်အဲ့တော့လက်နေကြီးတဲ့လေရင်မြန်မော့အဓိကတော့မယ်ဆိုတော့အခုလေရင်မြန်လည်းပတ်သက်ပြီးတော့ ကျွန်တော်မဟာပြူဟာမြောက်ပေါ့ဗျာနော်။ဘိုင်းတော့၄လေမောင်းနဲ့ခွေးသားတွေနော်လဒ်ရတွေနော်လေမောင်းနဲ့လဒ်ရတွေအကောင်တွေမရှိရင်ဒီလေမြင်တွေကဘာမှသုံးစားလို့မရဘူး။အဲ့တော့ဒီကောင်ကြီးကိုဘယ်မှမြည်သလေ။တို့တို့ဘေသေးသားမှကြီးပြင်းခဲ့တာလေ။တို့တို့ဇာတိကဘေရလေ။တို့တို့လန်တို့ရက်ွက်တို့တို့ဒေသားနော်အဲ့အရာတွေကိုကျွန်တော်တို့ဖော်ထုတ်ရမှာဖြစ်တယ်။ ဖို့ထုတ်ပြီးတော့ခုနကအဲ့လဒားတွေကျွန်တော်တို့ခြင်မိုးအောင်မှာဖြစ်တယ်အဲ့လိုနေအောင်ပြည့်ခုနကလင်းဉေးနေစစ်လင်းဉေး3လုံးပြအောင်ကျွန်တော်ပရမတ်ဆုံးလုပ်လို့ရတယ်နောက်တစ်ချက်ကဟာလင်းဉေးစီကျွန်တော်တို့ဗီဒီယိုမှာကျွန်တော်တို့အခုเนาะပြီးသူတွေအရန်ကိုအကူရပါတယ်တတိယနေ့ပြလာတယ်အများကြီးရှိเนาะလင်းဉေးစီနဲ့ပတ်သက်ပြီးတော့ဘဲခေါင်းတွေရတော့ twin ပြနေတယ် ပဲလမ်းကြောတော့သွင်းတယ်ဘလိုယင်နေနေသွင်းတယ်ဘလိုချိန်မိုးရမယ်တိတ်အကွာတယ်ဂျေစုတင်ပါလေတော့အခုဆိုရင်ထိုင်းဘက်ကသွင်းဖို့調査တယ်ဆိုတဲ့ကိစ္စတရုတ်ဘက်ကသွင်းဖို့調査တယ်ဆိုတဲ့ကိစ္စလေးစီကားတွေရာ RPG လောက်နဲ့ထုမှရမယ်ဆိုတဲ့ကိစ္စအရန်စီကဂါလန်၅တန်းလောက်ပဲဂျန်တယ်ဆိုတဲ့ကိစ္စမတ်တမယာကာမာစီနည်းနည်းပဲဂျန်ရယ်ဆိုတဲ့ကိစ္စ နော်ရရှာဝေထားတဲ့ mid 29လေးနေကိုနေပြည်တော်ဘက်ကိုမြောက်လိုင်းကခေါ်ထားတယ်ဆိုတဲ့ကိစ္စဒါ၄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 ကိုကျွန်တော်ပြည်သူတွေကတင်ပေးလာနော်မြောက်လိုင်းကနောက်ဆုံးကြိတ်ကြံလာတာကတို့မြောက်လိုင်းနဲ့သူမိသားစုကခုနက mid 29ကိုစီးပြီးတော့တရုတ်ဘက်ကိုထွက်ပြေးဖို့အေဂျင်စီရှိတယ်ဆိုပြီးတော့တင်ပေးလာတာကြီးလည်းရှိပါတယ်ဒေတာတရာတခုကတော့ စစ်ခွေးတွေကနော်အဲ့ခုနကမေအောင်လိုင်းတို့လထတ်တို့ဇူးကအောက်မှာရှိတဲ့စစ်ခွေးတစုကိုခွေးပစွန်တွေကိုနော်ခုနကခွေးလက်ထားတွေပေါ့လေးမောင်းတဲ့ကောင်အဲ့ကောင်တွေကိုအရိုးကလေးပြစ်ပေးထားပြီးတော့နော်ဒီကောင်တွေကအသိခံ gain မင်နော်တို့တော့ဂျွန်နေမဟုတ်ဘူးနော်အလကားရထားတာဂျွန်ရဲ့မိမနဲ့မိသားစုတပောက်တွေပါရထားတယ်အဲ့အရာတွေကိုအသိခံ gain မင်တို့တော့ကတော့ထွက်ပြေးမြင်ဒါနောက်ဆုံးပေါ့ နေ no. ာ်မင si ်းအောင်လိုင်းတော့တကယ်သွေးမရှိပြည်သူကတကယ်ကိုလုတ်ပြီဆိုရင်အာလုံးပဲပြီးတဲ့အတိုင်းပဲအီရတ်စဒံဦးစိန်လစ်ပြားကကြာပီးပြုတ်ကြတာပဲနော်အဲ့မှာတော့အမေရိကန်အကူကြီးတို့အများကြီးប่าတာပေါ့အခုလည်းအမေရိကန်အကူကြီးကလက်ထွေလာနေပြီနောက်ဒီတဲ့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 ဒိုးရစ်ဒိုးရစ်ဒိုးရစ်ရလာစရာရှိတယ်ကျွန်တော်တို့ပြည်သူတွေအားလုံးတကယ်ကိုဝမ်းမြောက်ဆရာဖြစ်တယ်ဒါလေးကိုကျွန်တော်တင်ပြကြတယ် နော်ဆိုတော့အောက်မှာလဲအုတ်ချမှုရန်ရဲတွေပြတ်နေပြီဒလန်နေဆိုလဲအငေးနဲ့အရှင်းခံနေရတယ်အခုဒလန်နေမကပ်ဘူးနော်အဲ့ဒီစစ်ခွေးတွေကျုံရင်းအောက်ကသဘောက်တွေပါအရှင်းခံနေရနော်အဲ့တော့ရန်သူကိုပေါင်းရင်ရန်သူအတွက်လုပင်းနေရင်ရန်သူတွေအကုန်လုံးကတော့အရှင်းခံရမှာပဲနော်ကျွန်တော်တို့ကရှေ့ရမှာပဲ ရန်သူရောအပြိရန်သူပဲကျွန်တော်ကစစ်ဖြစ်နေတာစစ်ကိုစင်းနေတူအောင်တိုက်မယ်เนาะအကြုံလုံးကကျွန်တော်တို့အနည်းဆက်ဆုံးရန်သူကိုချိန်မုံးမယ်အဲ့တော့အခုစစ်ခွေးတွေကเนาะအဲ့လေတတ်เนาะအဲ့ဒီသူတွေလဒားတွေပေါ့ဗျာလဒားတွေကိုသုံးပြီးတော့လုပ်နေတဲ့ကိစ္စတွေမှာအဲ့ဒီလဒားတွေကိုကျွန်တော်တို့ကရှာပြီးတော့စီးရင်နဲ့ထွက်နေပြီเนาะကျွန်တော်တွေ့လိုက်တာဗါလဲ operational spit bias ဆိုလားအဲ့ဒါနဲ့တွေ့လိုက်တယ် C202 C202 ဆိုကျွန်တော်ပြီးသူတွေဒါကိုအမြန်ဆုံးစုံစမ်းဖော်ထုတ်ပေးပါတို့ရဲ့နေလိပ်စာတွေလမ်းနေအိမ်နံပါတ်တွေနဲ့ဖော်ထုတ်ပေးပါဒီရန်သူစစ်ခွေးအဲ့ဒီခုနကလက်ထပ်ကနည်းနည်းလေးပဲရှိတာပါအရာတွေကိုကျွန်တော်ခြေမုံးလိုက်နိုင်ပြီဆိုရင်ကျွန်တော်ဒီတော်လိုင်းကြီးနိုင်ပြီဘွယ်သိမ့်ပြီဒီကောင်လေးလိမ်မြမရှိရင်ဘာမှလုပ်လို့မရဘူးတို့ကုန်းကက်ကပြက်နေပြီခိုးပြီးဝက်ပြိလဲပြေးနေရတယ် ကိုရီတို့ ወ ပြည်ပ်သိနေတယ်ပြပိသေးပြီကျွန်တော်တို့ကပျောက်ကြားစစ်ဖြစ်တယ်တင်းစစ်မုတ်တဲ့အခါမှာကျွန်တော်တို့နီးပေါင်းဆောင်နဲ့နိုင်တယ်နော်နောက်ကကြတော့မြို့ပြတွေစုမှလည်းကျွန်တော်တို့အမြင်နဲ့ဖဲ့နေတာတစ်ခါမှညင်သွားတာမရှိဘူး၂၀၂၀မှာပို့ပြီးတော့ဒုလာစရာကြောင်းရှိတယ်အားရပြီးတေးကြတယ်ကျွန်တော်တို့တွေနီးလန်ပေါင်းဆောင်နဲ့လုတ်နေတယ်နောက်တစ်ခုကျွန်တော်တို့ นิดปัญญาคิดจริงเป๊ะเนาะนิดปัญญาคิดจริงแล้วก็จนเราดูอินเทอร์เน็ตปะเนาะสรุปดาหีอ่ะเลยกระบะจี้โล้นชုံท่าละล้นชုံท่าได้ขาจ้ะรอจนเราดูอินเทอร์เน็ตธรรมดาก็ไม่จริงนะไอ้ญาติเว้ยจนเราฉาฝุยรู้อย่างเลยตะแกโกดาหีอ่ะบัวตะกะตุจี้เป๊ะเอ้อเราปิดดูเหล่าติ่มปะจินเลยเราอยากชิ้นสีได้เนาะ DIY หมอบ နော ana, we, ari, ်ကဘကူလုံးလို့ရတယ်မိလန်းနေအဲ့ရည်နေပတ်သက်ပြီးတော့เนาะကျွန်တော် YouTube ကနေကျွန်တော်တင်ပြမှာနော်ကျွန်တော်ရ YouTube channel ရှိတယ်အဲ့ဒီကနေကျွန်တော်တင်ပြပင်အဲ့ဒီမှာကျွန်တော်တင်ပြမှာဆိုတော့အเจ้าကိုလည်းကျွန်တော် Facebook ကနေကြော်ညာပြီးတော့ YouTube ကနေပြီးတော့ကျွန်တော်တင်ပြမှာဗကြလည်းဆိုတော့ကျွန်တော်ရအကောင့်ကနော်ခဏခဏစစ်ခွေးတွေလဒါတွေ report ထုလုံးလို့အပိတ်ခံရတာအချိန်ချင်းဖြစ် page ဆိုလို့ရှိရင်လဲ restriction ခဏတာ ठी အကြံလို့ join ပါစမ်းပြဖို့ဆိုကျွန်တော်ဘာတင်လို့များလို့မတင်ဘူးဒါမဲ့ page ကကောင်းတာကကျွန်တော်တို့ admin တွေအများကြီးထည့်ထားလို့ရတော့ကျွန်တော်တို့လုပ်လို့ရတာရှိတယ်ဒီ admin ဘယ်သူလဲဆိုတာလဲစစ်ခွေးတွေကမသိဘူးမသိတော့ဘယ်လိုမှတို့ report ထုလို့မရဆိုတော့ဒါက page ကအားသာချက်ပေါ့เนาะဆိုလိုချင်တာကကျွန်တော် profile မှာเนาะကျွန်တော်ကိုလာပြီးတော့ page တွေ invite လုပ်တာတွေရှိတယ်နောက်တစ်ခါကျတော့ friends request တွေလောက်ထားတာတွေရှိတယ် ကျွန်တော်ဘာမှတုံပြလို့မရဘူး like နဲ့ reaction လေးတောင်ကျွန်တော်ပေးလို့မရဘူးဒါလေးကိုလည်းကျွန်တော်ပြီးသူတွေကိုကျွန်တော်တင်ပြခြင်းဖြစ်ပါလေကျွန်တော်ပုံမှန်အဖြစ်အားလုံးကိုကျွန်တော်တို့ယေရှုတင်တာဖြစ်ဖြစ် reaction ဖြစ်ဖြစ်เนาะ accept လောက်တာပဲဖြစ်ဖြစ်ကျွန်တော်ချက်ချင်းအချိန်နဲ့တပြည်းညီလောက်တော့လေ profile ကလုံးဝစေကျွန်တော် registration ဖြစ်နေတဲ့အတွက်လုံးလုံးမရဘူးတောတော့ youtube channel ဘက်ကနေเนาะကျွန်တော်ပြီးသူတွေကိုနီးပြည့်မြဝေမျှတာတွေကိုကျွန်တော်တင်ပြဆရာတွေရှိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့တွေကညစ်အာကြီးပဲ နော်ကျွန်တော်ကဟိုလုံးလုံးမရတလို့လက်တယ်ကြီးပြလဲအာကိုလို့မရအဲ့ကြတဲ့မှာကျွန်တော်ကညှက်အားနဲ့လက်တယ်နဲ့ကျွန်တော်တို့ကပေါ့ဝါမှာဖြစ်တဲ့အထွတ်ကျွန်တော်တို့ကိုဖာကူညှက်အားတုံတို့လို့အထွတ်ကိုယ်တိုင်ထုတ်လုပ်တဲ့ကိစ္စဒီနော်ကျွန်တော်တို့ဒီနောက်ကြတော့မဟာပြော်မြောက်နော်လက်နဲ့ထုတ်တဲ့ကိစ္စဒီအတွေးခေါ်ရိအိုင်ဒီယာရိလုတ်ပုတ်လုတ်နည်းရိကျွန်တော်တင်ပြဆရာရိရှိပါလေအဲ့ဒါတွေကဘယ်အရရတယ်လို့မေးလို့ရှိရင်ကျွန်တော် YouTube Channel ထဲမှာကိုအဲ့ဒီဟာတွေကအများကြီးပဲရှိတယ်ဗျာတောင်းမောင်မျိုးဆိုတာရှိတယ် အဲ့ဒီရမှကျွန်တော်ကောင်းတိုးရရာလေးတွေကိုတို့ရောအင်္ဂလိပ်လိုတင်ပြထားတာဖြစ်တယ်ကျွန်တော်ကဗမာလိုလေးပြောပြီးတော့ကျွန်တော်တို့ကိုအိမ်แท้မှပဲရှိတဲ့ပစ္စည်းတွေနဲ့ဘယ်လိုလုပ်မလဲဆိုတဲ့ကိစ္စတွေအရာတွေကိုကျွန်တော်တင်ပြဆရာရှိရယ်ဆိုတော့နောက်ပိုင်းကျကျွန်တော်ညောင်ရတဲ့ခါမှာ YouTube channel မှာလာကြည့်လို့ရပါတယ်ဘယ်လိုကျွန်တော်တင်ပြမလဲဆိုတော့ဥမဆိုရင်လေပြန်အသေးလေးတွေပေါ့ဗျာနော်ဘယ်လိုလုပ်မလဲဒါမှမဟုတ်လောင်ချဘယ်လိုလုပ်မလဲ တော်ဒါမလို့ရှင့်စင်ပြောင်းဘယ်လိုလုပ်မလဲဒါမလို့ရှင့်ကျွန်တော်တို့ရမ်းမုတ်ဘယ်လိုလုပ်မလဲดัมบ็อกဘယ်လိုချက်မလဲဒီလိုนี้တွေကိုကျွန်တော်ရ YouTube channel ကနေပြီးတော့ကျွန်တော်ဒီมาနိုင်ငံတကာปัญญาရှင်တွေวัฒนาရှင်တွေเต็มပြထားတယ်အဲ့ဒီ video လေးတွေကိုကျွန်တော်ဘာသာပြန်ပြီးတော့လက်တွေ့ရှင်းပြပြီးတော့ကျွန်တော်ปิดูတွေကိုချက်ချက်ပြုပေးมาဖြစ်ပါတယ်ဒီလိုนี้အဖြစ်ကျွန်တော်တို့ปิดูอยากရှင်းสีတိုင်းดัมบ็อกချက်တတ်အောင်ဆုံးတော့ ဒီရက်ဒီမှန်ချက်ကိုကျွန်တော်ရအောင် بوا ချရအောင်ကျွန်တော်တို့ဘီသူအယောက်ချင်းစီတိုင်းကကျွန်တော်တို့မှာဝရံစိလက်နဲ့တွေခြင်သားမဲမိုးချိုးသားတွေခြင်သားမဲဒံပေါက်တွေခြင်သားမဲနနက်တီမင်းကိုတီတွေခြင်သားမဲဆိုရင်ကျွန်တော်တို့တကယ်ကိုကျဲကျဲပြက်ပြက်ဖြစ်လာတဲ့အမျိုးပြတိုက်ပွဲတွေပွဲပင်းတိုက်ပွဲတွေတော့တကယ်ကိုအသည်စက်စုံရန်သူကိုချိန်မုံးမှုညာပြန်ပေးတဲ့အချိန်မှာပြည်သူတွေအားလုံးကတပြိုင်နက်တည်းတပြိုင်နက်တည်းဝင်ပါလို့ရမှာဖြစ်ပါတယ် အခုလောလောဆယ်ကနော်ဟိုလက်နဲ့မရှိလို့ဆိုတော့စိတ်ခွန်မှုတစ်ခုရှိတယ်ဘီသူတွေမှာဒါကိုကျွန်တော်လက်ခံပါတယ်ဒါပေမဲ့တချို့ဘီသူတွေဆိုလို့ရှိရင်လည်းလက်ထဲမှာမရှိတလေနော်တချို့ဆိုရင်ဟိုဓာတ်ရှင်ဓာတ်နဲ့တက်ခုတ်တာတွေဒီသတင်းတွေကျွန်တော်တို့တွေ့ရနေရှိတယ်ရန်သူတွေခိုးကြည့်ဝက်ပြေးရတာတွေရှိတယ်ကြိုရင်ကြုံတလို့ရှော့သွားတာတွေရှိတယ်ဆိုတော့ကျွန်တော်တို့ဘီသူတွေအနေနဲ့ကတော့အစဉ်ပြေးသလိုအများဆုံး လုံးလုံးရမယ့်နီလန်းကိုကျွန်တော်တို့လောက်ကြဖို့လိုတယ်။เนาะဥမဆိုလို့ရှိရင် CCTV တွေဝိုင်းဖြတ်ပေးပါ။เนาะရန်သူစစ်ခွေးတွေနားမှာဝွေးဝေးနေပါเนาะနောက်တစ်ခါကြားတော့ကျွန်တော်တို့ဒီမြန်မာပြည်အရလူဟာမြို့ကိုအားမပေးပါနဲ့။เนาะဒီစစ်ကောင်စီအတိုင်းဝမ်းတွေကိုကျွန်တော်တို့ကပြစ်ဒဏ်ပေးရမှာဒီဆက်လုရမယ်။စစ်ဖွဲ့တွေတမိမ့်မှမှုတွေကျွန်တော်တို့ဆက်လုရမယ်။အခွင့်မဆောင်မှုဆိုရင်မဆောင်မှု။โอเคမဖြစ်ဖြစ်တဲ့နီးနဲ့လောက်ရမယ်ဆိုလို့ချင်ကျွန်တော်တို့ຫນီးပေါင်းစုံ ਨੇ ဗျာ။ ကြရနေရနေကိုကကိုတာဝင်ပေးပြီးတော့ကျွန်တော်တို့လုံကြဖို့လိုပါတယ်เนาะဒါလေးကိုကျွန်တော်တင်ပြခြင်းတယ်ဆိုတော့ပြီးသူတွေအနေနဲ့အရေးကြီးဆုံးဂလူးကို့ဆယ်မဟာဗျူဟာမြောက်အရေးကြီးဆုံးအနေနဲ့ခုနကဆက်လာတာတွေเนาะတို့ရဲ့မိသားစုတွေတို့တွေဘယ်မှာကြီးပြင်းခဲ့သလဲတို့ရဲ့လက်စားတွေတို့ရဲ့လမ်းတွေအိမ်နံပါတ်ကြီးမျိုးတွေဒါကိုအများဆုံးဝိုင်းဖို့ဖော်ထုတ်ပေးကြပါဒီလိုဤအဖြစ် ကျွန်တော်တို့ဒေါ်လင်အေးကြီးအမြင်ဆုံးအဆုံးတတ်ဖို့အောင်မြင်ဖို့ပွဲသိမ့်ကြွယ်အတွက်ကိုကျွန်တော်တို့လှုပ်လို့ရပါလေ။နော်ဒီကောင်လေးလေတတ်မရှိတော့ဘူးဆိုရင်ကျွန်တော်တို့အချိန်မီွေးအချိန်မီွေးလှုပ်လို့ရတယ်အများကြီးရှိတယ်။တို့ရဲ့ရေတတ်သမောကျွန်တော်တို့သေကြီးမဆက်ဘူး။တို့ရဲ့အမြောက်ကြီးတွေသေကြီးမဆက်ဘူး။အဓိကကဒီလေတတ်ကိုကျွန်တော်တို့ချိန်မိုးရမှဖြစ်တယ်။ဒါကြောင့်မလို့ဒီလေတတ်ကိုချိန်မိုးဖို့လို့အတွက်နှီးပေါင်းစုံမို့ကျွန်တော်ကနားကတင်ပြမယ်။ YouTube ကဟာပေါ့เนาะကျွန်တော် YouTube ကနေပြပြမဲ့ဟာကအဲ့ဒီအထူးသဖြင့်ပေါ့ဗျာကျွန်တော်တို့လူငယ်မျိုးဆက်သက်တေ Generation Z เนาะ Generation Y န Ar ေပေါ့ဗျာเนาะအဲ့ဒါတွေကိုကျွန်တော်ပို့ပြီးတော့ကျွန်တော်ဟိုဟာပေါ့တက်ကတ်ထားပါတယ်ဘာဆိုတော့ကျွန်တော်တို့လောက်ရမဲ့ဟာလေးတွေကဒီပညာစိတ်ပိုင်းနဲ့ Generation XYZ ပေါ့ဗျာအကုန်လုံးပါပဲเนาะအဲ့မှာကျွန်တော်တို့ တကယ်ကိုပီတွင်းမှရှိတဲ့ပစ္စည်းမင်းအောင်နိုင်တို့ဘလို့ live ဖိတ်ဖိတ်ဖိတ်လို့မရဘဲနဲ့ပီတွင်းမှရှိတဲ့ပစ္စည်းနဲ့တရားဝင်ပစ္စည်းတွေပဲနှီးပေါက်များစွာနှီးပေါက်များစွာကျွန်တော်ဒီနေ့ကိုတစ်ခုပေါ့ဗျာเนาะဒါမလို့ရှိရင်ကျွန်တော်အမြန်ဆုံးပေါ့အဲ့အရာတွေကိုကျွန်တော်တို့ပီသူတွေဘလို့လောက်မလဲရှိတဲ့ပစ္စည်းနဲ့ဘလို့လောက်မလဲဟာကူကျွန်တော်ဗီဒီယိုလေးတွေအတိုလေးတွေကျွန်တော်တင်ပြပေးပါ့မယ်ရှိပါတယ်เนาะအဲ့အရာလေးတွေလဲစောင့်ကြည့်ပါလက်တွေ့လုပ်လို့ရပါတယ်အဲ့လိုနှီးအဖြစ်ပီတွင်းမှ ကိုယ် rai ထုတ်ထုတ်တဲ့နီးလန့်ဒီမြို့ပြတွေမှာကျွန်တော်တို့ထုတ်ရတာရန်ခတ်တယ်သို့တော့ပြီးသူအားလုံးမှာသိအသိပညာတွေရပြီဆိုလို့ရှင့်နော်အဲ့ဒါတွေကိုလက်တွေ့လုပ်ပြီးတော့လက်แทမ်းပါဗျာကျွန်တော်တို့ဒံပေါက်ပွဲတွေကိုစီကိုယ့်ဘက်ကိုစောင့်သွားပြီးတော့မီတာရုံဗျာတီးပလိုက်လို့ရတယ်စီဗင်ရုံဗျာတီးပလိုက်လို့ရတယ်အခွန်ရုံတွေဗျာတီးပလိုက်လို့ရတယ်ဆိုတော့အရောက်ချင်းစီတိုင်းမှာကျွန်တော်ကနားပြောတဲ့သင်န်းဆင်းပြီးတာ ညပြပြောက်ကြားညပြတော်လည်းအတူရဲကောင်းတွေရှိတယ်။တို့ရှိကအကုန်လုံးတညီတည်းထွက်လာတဲ့အတန်ကဒံပေါက်ပေးပါ၊မင်းတို့ပြီးပါ၊နန်းနဲ့ပြီးပါ၊အတိုးရှိပေးပါ။ဟုတ်ပြီလက်ရှိအနေထားရတချို့ဟာတွေကချက်ချင်းမဖြစ်နိုင်ဘူးဆိုရင်ကျွန်တော်တို့လုပ်လို့ရတဲ့ဟာကိုလုပ်နေရမှာဖြစ်ပါတယ်။ဒါကြောင့်မလို့အဲ့အရာတွေအတွက်ကိုကျွန်တော်ဓာတ်ကိုပြန်လဲ share ရင်ပါဗျာနော်။အဲ့ဒီဗီဒီယိုတွေကကျွန်တော်လုပ်ထားတာမဟုတ်ဘူး။ ပညာရှင်တွေကတို့တော့တို့ကိုရှေ့ထားတဲ့ဟာကိုကျွန်တော်ပြန် share ပေးခြင်းဖြစ်ပါတယ်ကျွန်တော်ဗမာလိုပြန်ပြီးတော့တင်ပြပေးပါမယ်ဒါကြောင့်မလို့ကျွန်တော်ပြည်သူတွေကိုတင်ပြခြင်းတာကကျွန်တော်တို့မြန်မာပြည်ရဲ့လူဦးတော်လူရည်ကမောက္ခအောင်ကိုအောင်မှဖြစ်တယ်ကျွန်တော်တို့ရဲ့ဒေါ်လေးအောင်ပွဲကကြီးနေဖက်ကြီးလာပြီเนาะစစ်ခွေးတွေကနေ့စဉ်တက်ပြက်နေတယ်ခွေးပြဝက်ပြပြပြီးတော့ခွေးတွေဝက်တွေနေနေတယ် လုံးဝကိုတက်ရင်းလိုက်ကိုပျောက်ပြီးတော့နောက်ပိုင်းကဒေတာတွေတက်မလိုက်ကိုပျောက်ကုန်ပျောက်မှဖြစ်တယ်။နော်ကျွန်တော်တို့ကနိုင်ကိုနိုင်နေတယ်။ဒီလိုနိုင်လို့အထွက်လဲပြီးသူအားလုံးနဲ့ကျွန်တော်တို့စူပေါင်းဆွဲရနဲ့သွားကြမယ်။အေးရောဘုံကြီးကမုတ်ချက်အောင်ကိုအောင်မှဖြစ်တယ်။၂၀၂၂ခုနှစ်ဒီကျွန်တော်တို့မြန်မာပြည်အတွက်ကိုကောင်းတော့နေဖြစ်ကိုဖြစ်စေရမယ်။ကံကောင်းခြင်းတွေနဲ့အောင်မြင်ခြင်းအပြည့်ပွလို့ခန်းစားတဲ့နေ့ဖြစ်ကိုဖြစ်စေရမယ်။ဒါလေးကိုကျွန်တော်တင်ပြကြတယ် ဒါကြောင့်မလို့ကျွန်တော်တို့အားလုံးအရင်တော့ဘုံကြီးအောင်မြင်ဖို့အတွက်ပြီးသူအားလုံးကကိုကိုကိုဒါဝင်ပေးကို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 နိုင်တဲ့ဒါဝင်ကိုကိုကျူယူပြီးတော့ရံသူကိုနီးပေါင်းစုံနဲ့เนาะလူအားငွေအားစိတ်ဓာတ်အားအကုန်လုံးပူးပေါင်းပြီးတော့ပါဝင်ပေးကြပါเนาะကျွန်တော်တို့ညှောပြလုပ်ကြတယ်ကိုလည်းကျွန်တော်တို့ကူညီပေးပါကျွန်တော်တို့တက်ဖွဲ့တွေဆိုလို့ရှိရင်လည်းကျွန်တော်တို့အကူအညီကအမြဲတမ်းလှည့်စင်လိုပါ रे ဒါကိုလည်းကူညီပေးပါကျွန်တော်တို့ကိုကူညီခြင်းနဲ့ဆိုလို့ရှိရင်လည်း ဆက် follow ရပါတယ်နော်ကျွန်တော်တို့ messenger ဆက်သွင်းလို့ရတယ် telegram ကနေဆက်သွင်းလို့ရတယ်ကျွန်တော်တို့အဲ့လိုမျိုးကူညီလို့ရတဲ့ဒီလန့်နေကိုကျွန်တော်ပြန်လိုက်ပြီးတော့ကြပြပေးပါမယ်နော်ဟုတ်ကဲ့ပါဒါကြောင့်မလို့အေးရောဘုံကြီးက mock cha angko အအောင်မှာဖြစ်တယ်နော်ဒါကြောင့်မလို့ကျွန်တော်တို့ပူပါပြီးတော့စောင်ရွက်ကြမယ်ဘယ်တော့မှគွေမ껙ဘူးဘယ်တော့မှတွေးမအေးဘူးအေးရောဘုံ mock cha angko အအောင်